အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့လက္ခဏာလေးလာနေသူနေဆောင်နိုင်ပါဒီနေ့မှာတော့အောင်မြင်ရင်းလမ်းကြောင်းနဲ့ပတ်သက်ပြီးမတူညီတဲ့လက္ခဏာအနေထားတွေကိုဘုရားအနေနဲ့မျှဝေပေးခြင်းပါတယ်အင်းဦးဆုံးဒီပုံမှာအောင်မြင်ရင်းလမ်းကြောင်းကလက်ဖွားရဲ့အောက်ချက်ကနေပြီးတော့ဖြောင်းဖြောင်းတန်းတန်းတက်သွားတယ်ဘယ်မှာဆုံးသလဲဆိုလို့ရှိရင်လက်သက်ကျော်ရဲ့အောက်တနင်္ဂနွေကျော်ကမှဆုံးသွားပါတယ်ဒီလိုအောင်မြင်ရင်းလမ်းကြောင်းရှိတဲ့သူတွေကအိမ်တော်ရဲ့ကံကောင်းကြတယ်နောက်ဘဝမှာအောင်မြင်မှုတွေကြီးပွားချမ်းသာမှုတွေလည်းရရှိနိုင်မယ်ဒါကြလို့အောင်မြင်လမ်းကြောင်းကအပေါ်ထိတက်မသွားပဲနဲ့ဒီပုံစံလိုမျိုးလက်ဖွားရဲ့အလဲမှာရက်သွားမယ်ဆိုလို့ရှိရင်ဒီလက္ခဏာပိုင်းရှင်တွေကနေစဉ်ခါမှာပဲအောင်မြင်မယ်ကံကောင်းလိမ့်မယ်ဒါပေမဲ့သူ့ရဲ့အောင်မြင်မှုတွေကအသက်အလက်ပိုင်းကစပြီးတော့ရက်တန့်သွားလိမ့်မယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီလက္ခဏာပိုင်းရှင်တွေကအသက်အလက်ပိုင်းရောက်တာနဲ့သူတို့ရဲ့ကြိုးစားခြင်းစိတ်တွေကကုန်ဆုံးသွားတယ်ဆက်ပြီးတော့မကြိုးစားခြင်းတော့ဒါကြောင့်မိမိတို့မှာဒီလိုလက္ခဏာပါတဲ့ဆိုရင်တော့သတိထားဖို့လိုတယ်ကိုရောက်တဲ့နေရာကိုရတဲ့ယာတုမှာပဲရက်တက်မနေပဲနဲ့ဆက်ပြီးတော့ကြိုးစားအထောက်ဖို့လိုတယ်။အောင်မြင်နေတဲ့အချိန်အဟောင်းကိုဆက်ပြီးတော့မြင့်တင်ဖို့လိုတယ်။အဲ့ဒါလိုမှမဟုတ်ဘဲနဲ့ကြိုးစားရတဲ့ကိုရက်တက်လိုက်မယ်ဆိုလို့ရှိရင်ကံရဲ့ဖိမှန်းမှုတွေကလည်းပဲကုန်ဆုံးသွားလိမ့်မယ်။ဒါကြောင့်ဒီလက္ခဏာပိုင်းရှင်တွေကမိမိတို့ရဲ့အနေထားတွေရက်တက်မနေအောင်ဆက်ပြီးတော့ကြိုးစားအထောက်ဖို့လိုတယ်။နောက်ထပ်ပုံစံတစ်ခုတော့ကြည့်အောင်။ဒီပုံစံမှာတော့အောင်မြင်လမ်းကြောင်းကလက်ဖွားရဲ့အလက်ကနေစတင်ပြီးတော့လက်သကြွတီဖြောင်းဖြောင်းတန်းတန်းတက်သွားတယ်။ဒီလိုလက္ခဏာပါရှင်တွေကြတော့ငယ်စဉ်အခါမှာငဲငယ်ဒုက္ခရောက်တတ်ကြတယ်။ဒါပေမဲ့သူတို့ကအသက်အလက်ပိုင်းကစပြီးတော့နောက်ဆုံးအသက်ကြီးတဲ့အထိအောင်မြင်မှုတွေကြီးပွားချမ်းသာမှုတွေတောက်လျှောက်ဖို့ဖြစ်လာနိုင်တယ်။ဒါကြောင့်ဒီလက္ခဏာပါရှင်တွေကအသက်ကြီးလေကံကောင်းလေပါပဲ။နောက်ဒီပုံစံမှာတော့အောင်မြင်လမ်းကြောင်းကတောက်ကြကြိုကုန်ကနေစပြီးလက်သက်ကျွဲအထိတက်လာတယ်။ဒီလက္ခဏာပါရှင်တွေကြတော့သူတို့မိသားစုရဲ့အကူအညီတွေထောက်ပံ့နေရလိမ့်မယ်။ဘလောက်တွေရမလဲဆိုလို့ရှိရင်ကြီးပွားချမ်းသာတဲ့အထီကိုအကူအညီတွေကြီးကြီးမားမားရလိမ့်မယ်။ဒါကြောင့်ဒီလက္ခဏာပါတဲ့ဆိုရင်တော့ဆွေမျိုးကံကောင်းပါတယ်။နောက်တစ်ပုံစံသွားကြည့်အောင်။ဒီပုံစံမှာတော့အောင်မြင်လမ်းကြောင်းကဖြောင်းတန်းမနေဘဲနဲ့လှိုင်းတွန့်နေထားနေတယ်။ဒီလိုအောင်မြင်လမ်းကြောင်းကလှိုင်းတွန့်ဖြစ်နေတယ်ဆိုလို့ရှိရင်သူတို့ရဲ့ဘဝမှာအတက်ကြရတဲ့အရန်များလိမ့်မယ်။အောင်မြင်မှုရဖို့ဆိုတာကလည်းပဲအတော်လေးကိုခက်ခဲလိမ့်မယ်။အားကြောင့်ဒီလိုအောင်မြင်လမ်းကြောင်းလေးပါတယ်ဆိုရင်တော့သတိထားပါစိတ်သောကတွေအများကြီးရနိုင်တယ်နောက်ထပ်ဒီပုံစံမှာတော့အောင်မြင်လမ်းကြောင်းကဒီမှာထီယိုးနဲ့အပြိုင်ဖြစ်နေတယ်ဒီလိုလက္ခဏာရှိတဲ့ဆိုရင်တော့ဘဝမှာအရန်ကိုအကောင်းမွန်ပါတယ်ဒါပေမဲ့ဒီလိုလက္ခဏာမျိုးတွေ့ဖို့ကလည်းပဲအတော်ကိုရှာပါပါတယ်ဒီလိုလက္ခဏာကအရန်ကိုကြည့်ကြည့်တဲ့ချမ်းသာတဲ့သူတွေနမီကုံတဲ့တော်လေးကိုထင်ရှားတဲ့သူတွေမှာတွေ့ရတဲ့ဒါကြောင့်ဒီလက္ခဏာကရှာလဲရှာတဲ့အရန်လည်းကောင်းပါတယ်နောက်ထပ်ပုံစံကြည့်အောင်ဒီမှာတော့အောင်မြင်လမ်းကြောင်းပါတယ်ဒါပေမဲ့ဒီလမ်းကြောင်းမှာဒီလိုမျိုးကျွန်းခံနေမှာဆိုလို့ရှိရင်တော့ဒီလက္ခဏာပိုင်းရှင်တွေကဘဝမှာအောင်မြင်မှုရဖို့တော့နည်းနည်းခက်ခဲလိမ့်မယ်အတားအဆီးနှောက်ရှက်တွေတော်တော်များများကြော်ဖြတ်ပြီးမှကိုအောင်မြင်မှုရလိမ့်မယ်ဒီလိုလက္ခဏာပါတယ်ဆိုလို့ရှိရင်စိတ်အလိုမကျတာစိတ်တိုင်းမကျတာတွေလည်းများနေတတ်တယ်ဒီလိုမျိုးအောင်မြင်လမ်းကြောင်းမှာကျွန်းပါတယ်ဆိုရင်တော့မိမိတို့သက်ဆိုင်ရာဘာသာအလိုက်ထုံမြတ်ထားရပါသားရဲ့နေရာတွေသွားပြီးတော့တန်ရှင်ရဲ့ကုသိုလ်ပြုလုပ်ပေးတဲ့နဲ့အဲဒါလိုတန်ရှင်ရဲ့ကုသိုလ်လည်းလုပ်မယ်မိမိတို့ကိုယ်တိုင်ကလည်းကြိုးစားမယ်ဆိုလို့ရှိရင်တော့အတားဆီးနောက်ဆက်တွေနဲ့ပြီးတော့ပိုကောင်းတဲ့အခြေအနေတွေကိုပန်ဆိုင်ရနိုင်ပါတယ်နောက်ထပ်ဒီပုံစံမှာလည်းပဲစောစောကလိုအောင်မြင်လမ်းကြောင်းမှာကျွန်းပါတယ်နောက်ပြီးတော့အဲ့ဒီကျောင်းကနှလုံးလမ်းကြောင်းနဲ့ဆက်ဆက်တဲ့နေရာမှာရှိနေတယ်ဒါကြောင့်ဒီလိုလက္ခဏာပန်းရှင်တွေကအရန်ကိုသတိထားရပါလိမ့်မယ်ဒီလက္ခဏာပါတယ်ဆိုရင်တော့စန့်ကျင်ဘက်လိမ်ကြောင်းစံညဘလင်းဆိုတာလက္ခဏာပိုင်းရှင်ကအမျိုးသားဆိုရင်အမျိုးသမီးကြောင့်အမျိုးသမီးဆိုရင်အမျိုးသားကြောင့်အခက်အခဲတွေကြုံတွေ့ရလိမ့်မယ်အထူးသဖြင့်တော့မိမိတို့ရဲ့အလုပ်ထဲမှာပဲဖြစ်ဖြစ်ဌာနဆိုင်ရာထဲမှာပဲဖြစ်ဖြစ်ယာတုကြီးတဲ့နေရာတွေရဖို့အတွက်ခက်ခဲလိမ့်မယ်အဓိကပြိုင်ဘက်ဒုက္ခပေးမဲ့သူကတော့စံညဘလင်းပဲဖြစ်တယ်အဲကြောင့်ဒီလက္ခဏာပိုင်းရှင်တွေကမိမိတို့ရဲ့စံညဘလင်းပုံကိုယ်ကိုအထုကိုသတိထားပြီးတော့နေထိုင်ရပါလိမ့်မယ်သူတို့ကပဲကိုယ့်ရဲ့အောင်မြင်မှုတွေကြီးပွားချမ်းသာမှုတွေကိုနှောက်ယှက်ပေးလိမ့်မယ်ဒါကြောင့်ဒီလက္ခဏာပါတယ်ဆိုရင်တော့စัญญပလင်ကိုသတိထားဖို့ပြောချင်ပါတယ်။ဒါကတော့အမြင်လမ်းကြောင်းနဲ့ပတ်သက်ပြီးတော့မတူညီတဲ့လက္ခဏာအနေထားတွေကိုမျှဝေပေးတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။